ျွန်တော်အရင်ကအချိန်ကိုတန်ဖိုးထားတာကမသိခဲ့ဘူးကျွန်တော်ညဆိုလဲအချိန်နဲ့ချိန်မှာကျွန်တော်အဲ့တယ်မနက်ဆိုလဲကျွန်တော်ထားခြင်းနဲ့ချိန်မှာကျွန်တော်ထားအစားဆိုလဲကျွန်တော်စားခြင်းနဲ့ချိန်မှာကျွန်တော်စားဖြစ်တယ်လို့လည်းရတယ်ကျွန်တော်အခုဆိုရင်အချိန်ကိုတန်ဖိုးထားတာကမသိပါဘူးမနက်ဆိုအစောကြီးထားထမင်းချက်တယ်နှင်းချက်တယ်ကြည့်တင်တယ်ဖုန်းအားတွေတင်တယ်ဝှေ့လျှော်တယ်ဘာဖြစ်လို့လဲဆိုတော့မနက်၈နာရီမှာပြက်မယ်မိရ6နာရီလည်းပြက်ချင်ပြက်သွားတာပဲသူတနေကုန်လည်းပြန်လာခြင်းမလာတာမလာခြင်းလည်းမလာဘူးမိရပြက်ချင်တဲ့ချိန်ပြက်လာခြင်းတဲ့ချိန်လာအဲ့တော့ကျွန်တော်အရင်လိုပေါ့ပြက်ပြက်နဲ့နေလို့မရတော့ကျွန်တော်အချိန်ကိုတန်ဖိုးထားရတော့ကျွန်တော်အခုလိုချင်းကိုတန်ဖိုးထားတဲ့လူတယောက်ဖြစ်အောင်ပြုပြင်ပြောင်းလဲပေးခဲ့တဲ့ EBC ကိုတိတ်ကျေးဇူးတင်ပါတယ်